ကျွန်တော်ဒီတစ်ခါလုပ်တဲ့ဗီဒီယိုကတော့နောက်ဆုံးလုပ်ခဲ့တဲ့ဗီဒီယိုဖြစ်တဲ့တိုက်ခိုက်ရေးအားကစားသမိုင်းရှောက်မှာအသက်နဲ့ဘဝပါပေးခဲ့ရသူများဆိုတဲ့ဗီဒီယိုရဲ့အဆက်ပဲဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ရွေမထားပဲလုပ်ဖြစ်သွားတာပါ။အဲ့ဒီဗီဒီယိုကို Facebook မှာတင်တော့ comment လာရေးကြတာရှိပါတယ်။ဘာမှမောင်တောင်အကြောင်းရောမပါဘူးလား။ဘာလို့မထည့်တာလဲဆိုပြီးဝင်ရေးထားကြတာနဲ့အကြံရသွားတယ်ပဲဆိုပါတော့ဗျာ။တကယ်တော့ပထမဗီဒီယိုမှာတွေကနိုင်ငံတကာက fighter တွေရဲ့အကြောင်းဆိုတော့မြန်မာ fighter တယောက်လောက်လည်းထည့်ဖို့စဉ်းစားမိပါသေးတယ်။အချက်လက်တွေကဘာမှလည်းတိတိကျကျအရှာမရတဲ့အပြင်ရိုးကလက်ဝဲဖိုက်တာတယောက်တည်သွားလို့အဖွဲ့ချုပ်ကစီမင်းစည်းကမ်းတွေအဆင့်မြင့်တင်လိုက်တယ်ဆိုတာမျိုးလည်းမရှိတော့အဲ့ဒီဗီဒီယိုရဲ့အာဘော်နဲ့မမိလို့ချန်ခဲ့လိုက်တာပါဘာမှမောင်တောင်းရဲ့အကြောင်းကိုမသိလို့လားဆိုရင်တော့အဲ့ဒီလိုလည်းမဟုတ်ပါဘူးကျွန်တော်သူနဲ့ပတ်သက်ပြီးစတင်ခဲ့တာကမြန်မာ5 edition ကရေးတဲ့ရာဇဝင်ထဲမှာဘာမှမောင်တောင်းကိုထားခဲ့လိုက်တော့ဆိုတဲ့ဆောင်းပါးကိုဖတ်ပြီးသိခဲ့တာပါအဲ့ဒီဆောင်းပါးက16ရက်ဇူလိုင်လ2020က page မှာတင်ထားတာပါသူရေးထားတာနဲ့တင်အတော်ကိုပြည့်စုံနေပါပြီဘာမှမောင်တောင်းကဘယ်အင်္ဂလိပ်မျက်နှာဖြူချန်ပီယံကိုမှအလဲမထိုးနိုင်ခဲ့သလိုသူ့ကြောင့်ဘယ်အင်္ဂလိပ်တရားမှလည်းမတည်ခဲ့ရဘူးဆိုတာပါပဲသူ့ကိုမယုံဘူးဆိုလဲရပါသေးတယ် AI ခစ်ဆိုတော့ကိုယ်တိုင်ပဲမေးကြည့်လိုက်ပါဘာမှမခက်ခဲပါဘူးဆောင်းမရှင်ကတော့အဲ့တုန်းကတိတ်အစဲမခံနိုင်သေးလို့ထင်ပါတယ်ရာဇဝင်ထဲမှာဘာမှမောင်တောင်းကိုထားခဲ့လိုက်တော့တဲ့ကျွန်တော်ကတော့ဒန်နိုင်ထဲမှာထားခဲ့လိုက်တော့လို့ပဲပြောချင်ပါတယ်တကယ်ဖြစ်ခဲ့တာလည်းမဟုတ်ပဲအလကားနေမျိုးချစ်စိတ်ဇာတိတွေးဇာတိမှန်နေတဖွာဖွာထွက်လာအောင်လှုပ်ကြံဖန်တီးထားတဲ့ဇလန်တပုတ်အစ်စ်ပဲရှိတာမဟုတ်လို့ပါပိုဆိုးတာကအချက်လက်အတုတွေသုံးပြီးအလွန်ကျူးတွေချဲကားရေးထားတော့တကယ်ရှိခဲ့တဲ့သူကိုပါမလေးမစားစော်ကားရရောက်ပါတယ်ဒါကဖန်တီးထားတဲ့ဇလန်တပုတ်ဖြစ်တယ်ဆိုတာကိုကျွန်တော်ကအချက်လက်နဲ့တကွာဆက်ပြီးရှင်းပြပေးတော့ပါမယ်တကယ်တော့ဒါကဂျင်းမှဂျင်းစစ် organic လို့ပဲဆိုချင်ပါတယ်ဒါဆိုမောင်တောင်းကရောဂျင်းမဲ့လားဆိုရင်တော့မဟုတ်ပါဘူးမောင်တောင်းကတော့တကယ်ရှိခဲ့တဲ့လက်ဝဲကျော်အစ်စ်ပဲသူနဲ့ပတ်သက်တဲ့အထောက်အထားတွေလည်းရှိတယ် Box Rex ဆိုတဲ့တရားဝင်ကြေးစားပေါက်စင်ကစားသမားတွေကိုမှတ်တမ်းတင်ထားတဲ့ website မှာကိုယ်တိုင်ဝင်စစ်ကြည့်ရင်လည်းရပါတယ်သူရဲ့ ID နံပါတ်က553296ဆိုပြီးတော့ရိုက်ရှာလိုက်ရင်ရတယ်ပေါ့နော်အဲ့ဒီ website မှာတော့နိုင်စွန်ဘွန်ဆိုတဲ့ထိုင်းက fighter နဲ့ထိုးထားတဲ့တပွဲကိုပဲပြထားပါတယ်ခုနှစ်ချီမြောက်မှာအလဲထိုးနဲ့ရှုံးခဲ့တယ်ဆိုပြီးတော့လည်းစင်းရှိပါတယ်ဒီပြင်အခြားပွဲစဉ်တွေကိုဖော်ပြထားတာမျိုးတော့မတွေ့ရဘူးဒါကိုလက်ခံပေးလို့ရပါသေးတယ်သူ့ရဲ့တခြားပွဲစဉ်တွေအကြောင်းကိုလည်းတိတိကျကျရှာလို့ရမယ်ခိုင်လုံတဲ့အထောက်အထားတွေကလည်းအများကြီးရှိတာတော့မဟုတ်ပါဘူးတေချာတာကတော့မောင်တောင်းဆိုတဲ့လက်ဝဲကျော်ကတကယ်ရှိခဲ့သလိုနိုင်ငံဂုံဆောင်တယောက်လည်းဖြစ်ကောင်းဖြစ်ခဲ့မယ်ဒါပေမဲ့အင်္ဂလိပ်လက်ဝဲသမားကိုအသေးထိုးတက်ခဲ့တယ်ဆိုတာကတော့လုံးဝကိုမမှန်ပါဘူးမင်းကဘာတွေလောက်တောင်တေချာနေလို့လဲဆိုရင်တော့အဲ့ဒါကိုပဲပြောပြချင်တာပါဒါကြောင့်မို့လို့လေဒီဗီဒီယိုဖြစ်လာတာပေါ့နော်မောင်တောင်းကအင်္ဂလိပ်ချန်ပီယံကိုအသေးထိုးတက်လိုက်တယ်ဆိုတာနဲ့ပတ်သက်ပြီးကျွန်တော်အင်တာနက်မှာရှာလို့တွေးသမျှထဲမှာတော့2015ခုနှစ်မှာ screenshot နဲ့ပြန်တင်ထားတဲ့ post ကအစောဆုံးပဲဖြစ်ပါတယ်။အဲ့ဒီ post ထဲမှာပါတဲ့အချက်လက်တွေကိုပဲတကယ်ခိုင်လုံတဲ့သက်သေထောက်ထားတွေကိုသုံးပြီးတော့တိုက်ဆိုင်စစ်ဆေးသွားပါမယ်။မူရင်းစာကနည်းနည်းရှည်တော့အဓိကကြတဲ့လူအချိန်နဲ့နေရာတွေကိုပဲအချင်းချုပ်ပြီးအသေးစိတ်ရှင်းပြသွားပါမယ်။အရင်ဆုံးပြောချင်တာကဒီပွဲစဉ်ကို1948ခုနှစ်ဧပြီလ18ရက်နေ့မှာလန်ဒန်မြို့ကလူ3000ဆန့်နဲ့တိုရန်တိုအားကစားကွင်းကြီးထဲမှာကျင်းပခဲ့တာပါတဲ့။ပြိုင်ပွဲဖြစ်သူကအင်္ဂလိပ်လူမျိုး lightweight တန်းချန်ပီယံ Douglas Smith ဖြစ်ပြီးတော့ပွဲ40မှာရှုံးပွဲမရှိတဲ့အပြင်ပွဲ30ကိုအလဲထိုးနဲ့နိုင်ထားတဲ့အင်္ဂလန်ရဲ့သူရဲကောင်းဖြစ်ပါတယ်ဆိုပြီးတော့ရေးထားပါတယ်ဒီစာထဲမှာကျုံလူမျိုးလို့နှိမ်တဲ့အင်္ဂလိပ်လက်ဝဲသမားကိုဘလိုပဲပုံအသေးထိုးတက်လိုက်ပါတယ်ဆိုပြီးပရိပဒါတွေဖတ်လို့ကောင်းရေးထားရတော့ရှိပါသေးတယ်ကျွန်တော်ကတော့ကြောလိုက်ပါမယ်ပွဲရလက်အနေနဲ့မောင်တောင်းက6ကြီးမြောက်မှာပဲအလဲထိုးနဲ့နိုင်သွားခဲ့တယ်ပေါ့ဗျာအဲ့လိုနဲ့နှောင်းနေလန်ဒန်မြို့ The Evening News နဲ့ Sports News သတင်းစာတွေမှာမြန်မာလက်ဝဲသမားမောင်တောင်းတက်လို့ချန်ပီယံ Douglas Smith တည်တဲ့သတင်းပါလာပါတယ်ဆိုပြီးအတိအကျဖော်ပြထားပါတယ်။နေတာကလည်းတော်တော်ကိုဆိုးပါတယ်။ Douglas Smith ကိုအရေးပေါ်ခွဲစိတ်ကုသခဲ့တော့လဲနန်ယုံနှစ်ချောင်းကျွံဝင်သွားပြီးအဆုတ်ကွဲသွားသဖြင့်ည10:45မိနစ်မှာဆုံးပါကြောင်းပါလာသဖြင့်အင်္ဂလန်တနိုင်ငံလုံးဝမ်းနဲ့ပူဆွေးခဲ့ရလေသည်တဲ့။ရေးထားတာကတော့တကယ်ဖြစ်ခဲ့တယ်လို့ထင်ရအောင်ကိုချက်လက်တွေအတိအကျနဲ့ဖော်ပြထားတာပဲဖြစ်ပါတယ်။အဲ့တော့ပထမဆုံးပွဲကျင်းပတဲ့နေရာကနေစရှင်းကြတာပေါ့လန်ဒန်မြို့မှာလူ3000ဆန့်နဲ့တိုရွန်တိုအားကစားကွင်းဆိုတာကြီးက1948ခုနှစ်မှာတော့လည်းမရှိခဲ့ဘူးအခုဒီလည်းမရှိဘူးနှောင်လည်းရှိလာဖို့ဆိုတာမဖြစ်နိုင်တဲ့လောက်ပါပဲဘာလို့ဆိုတိုရွန်တိုဆိုတာကကနေဒါနိုင်ငံကမြို့နာမည်ကြီးပါလန်ဒန်နဲ့ဘာမှတော့တိတ်မဆိုင်ပါဘူးတကယ်သားဒီကစားကွင်းရှိခဲ့မယ်ဆိုရင်လည်းကျင်းနေပေါအထောက်ထားရှာလို့တွေ့ရမှာပါတေချာတာကတော့လူ3000ဆန့်နဲ့တိုရွန်တိုအားကစားကွင်းဆိုတာလန်ဒန်မြို့မှာရောအင်္ဂလန်နိုင်ငံရဲ့သမိုင်းထဲမှာရောဘယ်တော့မှမရှိခဲ့ဘူးတဲ့အားကစားကွင်းဆိုတာပါပဲ
ဒါဆိုရင်မောင်တောင်းအသေးထိုးတက်ခဲ့တဲ့အင်္ဂလိပ်လူမျိုးလက်ဝဲသမား lightweight တန်းချန်ပီယံ Douglas Smith ဆိုတာကိုဆက်ပြီးစစ်ဆေးကြည့်ပါမယ်1948ခုနှစ်ဧပြီလမှာတကယ် British lightweight champion က Ronnie James ဆိုတဲ့သူပါသူ့အရင်1948ခုနှစ်မတိုင်ခင်ချန်ပီယံတွေကလည်း Dave Crowley နဲ့ Eric Bones ဆိုတဲ့သူတွေပါDouglas ရော Smith ရောတလုံးမှမပါပါဘူး Ronnie James ကကပတ်ကိုရသွားတဲ့သူကလည်း Billy Thompson လို့ခေါ်ပါတယ်နာမည်ကတိတ်တော့မြန်မာမဆန်ပါဘူးဒါရင်လားဆိုတော့လေကပတ်ကိုပဲလက်လွတ်ခဲ့ရတာပါအသေးထိုးသက်တာကိုမခံခဲ့ရတဲ့အပြင်အသက်ကြီးမှာလူကြီးယောဂနဲ့တည်တာဆိုတော့ဒီဇက်ထုတ်ကြီးကအလိန်ဆိုတာကိုရေးရေးတော့နားလည်လာမယ်ထင်ပါတယ်နောက်ပြီးတော့အင်္ဂလန်ရဲ့သူရဲကောင်းကြီးတည်သွားလို့တနိုင်ငံလုံးဝမ်းနဲ့ပူဆွေးခဲ့ရတဲ့အပြင်ဒီ Evening News မှာပါတယ်လို့လည်းရေးထားပါတယ်အဲ့ဒါကိုစစ်ကြည့်တော့လေ1948ခုနှစ်ဒီ Evening News မှာမောင်တောင်းရဲ့အကြောင်းလည်းမပါသလို Douglas Smith တည်တဲ့အကြောင်းလည်းမပါပါဘူးဘယ်ဘောက်ဆင်ချန်ပီယံမှတည်တဲ့သတင်းကိုလည်းဖော်ပြခဲ့တယ်ဆိုတဲ့မှတ်တမ်းလည်းမရှိပါဘူးထပ်ပြီးတော့ Sports News ဆိုတဲ့သတင်းစာတိုက်ကိုရှာကြည့်ပြန်တော့လေအင်္ဂလန်မှာမရှိခဲ့ဘူးတဲ့သတင်းစာတိုက်တာဖြစ်တယ်ဆိုတာကိုတွေ့ရပါတယ်ကျွန်တော်ထင်တာကတော့မောင်တောင်းအကြောင်းဆိုပြီးရေးခဲ့တဲ့သူကတိတ်အများကြီးမစင်စားကြလို့လွယ်ပဲ Sports News ဆိုပြီးကောက်ထည့်လိုက်တာဖြစ်ဖို့များပါတယ်အဲ့တော့တဆင့်ချပြီးချန်ပီယံကြီး Douglas Smith မဟုတ်လေရိုးရိုး Douglas လောက်ကိုတော့အသေးထိုးခဲ့မှာပါကွာဆိုပြီးလက်မလွတ်နိုင်သေးဘူးဆိုရင်တော့ဖြစ်နိုင်ရရှိတယ်1940ခုဝန်းကျင်မှာကျင်လည်ခဲ့တဲ့တခြား Douglas တွေကိုရှာကြည့်မယ်ဆိုရင်လည်းဘောက်စင်ထိုးလို့သေးတဲ့မသားရဲလို့တမိုင်းမှတ်တမ်းထဲမှာမရှိခဲ့ပါဘူး1949မှာတည်သွားတဲ့ Douglas တယောက်တော့ရှိဘူးပါတယ်ဒါပေမဲ့သူက cricket ကစားသမားပါဘောက်စင်မထိုးပါဘူးအဲ့တော့ကျင်းနေတာကအင်္ဂလန်မှာ lightweight တန်း champion Douglas Smith ဆိုတဲ့အရက်6ပေရှိတဲ့ဒီမျက်နှာဖြူကဘယ်တော့မှမရှိခဲ့ဘူးတဲ့စိတ်ကူးရင်ဇက်ကောင်တစ်ခုသာဖြစ်ပါတယ်ဒါနဲ့တင်မကျင်တဲ့နိုင်နေလို့1948ခုနှစ်မှာလူသေးဆုံးမှုအထိဖြစ်ခဲ့တဲ့ဘောက်စင်တွဲဆိုင်တွေကိုရှာကြည့်မယ်ဆိုရင်လည်း Jimmy Doyle နဲ့ Glenn Newton Smith ဆိုတဲ့နှစ်ယောက်ကိုပဲတွေ့ရပါလိမ့်မယ်ရက်စွဲအတိအကျပွဲကျင်းပတဲ့နေရာအပြင်ဘယ်နှချီမှာအလဲထိုးခံခဲ့ရပြီးဘယ်နှနာရီအကြာမှာတည်သွားတယ်ဆိုတာကိုပါအသေးစိတ်ကြည့်ရှုနိုင်ပါတယ်ဒီလိုဆိုဒီပုံမြင်တစ်ပုံလုံးကပိုလို့တောင်ရုပ်လုံးပေါ်လာပြီဆိုတာကိုသတိထားမိကြမယ်ထင်ပါတယ်Glenn Newton Smith တည်ဆုံးခဲ့ရတဲ့ American ကလက်ဝှေပွဲကိုစာရေးကောင်းတဲ့မဘာသာတယောက်ကအင်္ဂလန်ကချန်ပီယံ Douglas Smith ဆိုပြီးဂျင်းစထည့်ရကနေတယောက်တစ်စင်ကူးလိုက်ချဲလိုက်ကားလိုက်နဲ့အချိန်ကြာတော့လူတချို့ကအမှန်လို့ထင်လာကြတာပါအရင်ခေတ်တုန်းကတက်တေရှာဖို့ဆိုတာအခုတော့မလွယ်တော့လူတွေကပုံပြီးယုံလွယ်ကြတာလည်းပါမယ်လို့ထင်ပါတယ်ကျွန်တော်အနေနဲ့ကတော့ဒီဘာမှမောင်တောင်းရဲ့ကျုံလူမျိုးလိုအနေခံခဲ့ရတဲ့အတွက်အင်္ဂလိပ်ချန်ပီယံကိုအသေးထိုးတက်လိုက်တယ်ဆိုတဲ့ဇာတ်လမ်းကလုံးဝစိတ်ကူးရင်ဖန်တီးထားတာဖြစ်တယ်ဆိုတဲ့အကြောင်းကိုပြောပြချင်ပါတယ်တခါတလေမှာကျွန်တော်တို့အမှန်လို့ယုံကြည်ထားတဲ့အရာတွေကိုဆုံးလွတ်လိုက်ဖို့ကတကယ်ကိုခက်ခဲပါတယ်ဒါပေမဲ့လည်းစူးစမ်းကြည့်ကြပါနော်အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်